ူရင်းတိတွေကဝယ်လာပြီးတော့နော်ကံမကောင်းလို့မချိုးဘူးဆိုလို့ရှိရင်ဒါမျိုးလေးလို့ဒါပြောင်းမှုတစ်ခွက်ဆိုရင်ရည်လဲတစ်ခွက်ပြီးလို့ရှိရင်ခရီမာအနေငယ်တကြားအနေငယ်စားအနေငယ်ထည့်ပြီးတော့မှသူ့ကိုမွေအားလုံးပျော်သွားပြီဆိုတော့မှအိုးထဲမှာစီထည့်ပြီးတော့စီအနေငယ်ထည့်ပြီးတော့ဒါကိုထည့်ပြီးတော့ကော်ကြော်လိုမျိုးပေါ့ဒါကတော့ပြောင်းမှုတယ်ပေါ့အဲ့တော့အရသာတော့လုံးဝစိတ်ပိတ်နေမသိရင်ဒူးရင်းယူတွေစားနေရသလိုပဲစားကြပါဦးခင်ဗျာရတော့ရှိဘယ်တော့မှစိတ်တူရနဲ့လွတ်ပြုံမလို့ဒါမှအိုင်ဒီယာရပါဒါမျိုးလေးလုပ်ဆိုင်ကောင်းတာပဲဆိုတော့တကယ်ညလေးယူရီးယားဒွင်းသည်ဒူးရင်းယူအချောင်းတွေစားရတယ်ပဲဒွင်းသည်အနှစ်ကလည်းများတာအောင်အဲ့တော့အချိုလေးကလည်းနင်းငယ်ထည့်လိုက်တယ်လောဝကွက်စတီစားကြပါဦးခင်ဗျာ